မင်္ဂလာပါဒီနေ့တော့ကျွန်တော်ဗာပြောမလဲဆိုလို့ရှိရင်ကျွန်တော် VCV red မှာကျွန်တော် drum sequence တွေကိုကျွန်တော်ရေးကြည့်မယ်နော် drum လေးတီးကြည့်မယ်ပေါ့အဲ့တော့ကျွန်တော်အခုသုံးမဲ့ဟာတွေအကုန်လုံးက free download ချတာတယ်ဒီ module တွေပဲဖြစ်ပါတယ်ခင်ဗျအဲ့တော့ free download ချတဲ့ဟာကိုတော့ကျွန်တော်ပထမ video လေးမှာကျွန်တော်တင်တာပူတယ်ပေါ့နော်အဲ့ဒါလေးကိုတကယ်လို့ဘလို့နော် download ချရမလဲဆိုတဲ့ဟာမျိုးလေးကိုသိချင်တယ်ဆိုလို့ရှိရင်တော့အဲ့ video လေးကိုကျွန်တော်ဒီ description မှာကျွန်တော်ထည့်ပေးထားပါမယ် okay အဲ့တော့ထုံးစံအတိုင်းကျွန်တော်တို့ဘာခေါ်ရမလဲဆိုတော့မဖြစ်မနေကျွန်တော် output တစ်ခုကျွန်တော်ခေါ်ရမယ်နော် output မှာကိုသုံးတဲ့ output ကိုကျွန်တော်တို့ရွေးရမှာပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်က mixer လေးတစ်ခုကိုကျွန်တော်ခေါ်မယ်နော်ဒီ mixer လေးတစ်ခုကိုကျွန်တော်ခေါ်မယ်ဒီ mixer လဲကျွန်တော်ပြောထားတဲ့အတိုင်းပဲကျွန်တော် free ပါပဲနော် free ရတယ် free download ဆွဲလို့ရတယ်ပြီးသွားလို့ရှိရင်ကျွန်တော် drum D မှာဖြစ်တဲ့အတွက်ကြောင့် drum sequence D မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ sequencer တစ်ခုကျွန်တော်ခေါ်မယ်နော်ပြီးသွားလို့ရှိရင်ထုံးစံတိုင်း drum တန်တွေကိုကျွန်တော်တို့ကကျွန်တော် download ချထားတဲ့ဟာလေးရှိတယ်အဲ့ဟာလေးရနေပဲကျွန်တော်ယူသုံးမယ်နော်ဒီမှာ kick ရှိမယ်နော် snare ရှိမယ်နော် hi hat ရှိမယ်နော် kick ရှိတယ် hi hat ရှိတယ် snare ရှိမယ်အဲဒီကျန်တဲ့ဟာတွေကလိုရင်ကိုသုံးရင်သုံးသလိုပေါ့နော်ထပ်တဲ့ပေါ့ကျွန်တော်ဒီမှာတော့ sample လေးပဲကျွန်တော် plan ဖြစ်တဲ့အတွက်ကြောင့်ဒီ၃မျိုးပဲကျွန်တော်ထည့်ရမယ်ပြီးသွားရင်မဖြစ်မနေနောက်တစ်ခုကျွန်တော်တို့လိုအပ်တဲ့ဟာတစ်ခုရှိတယ်ဒါကတော့ဘာလဲဆိုတော့ clock လို့ပဲ clock ကဘာအတွက်လဲဆိုလို့ရှိရင်ကျွန်တော်ကဒီဥမှာ tempo ပေါ့နော် tempo ကိုက်ဖို့အတွက်ကျွန်တော်တို့ clock ကထည့်ဖို့ထည့်ရမှာဖြစ်ပါတယ်အဲ့တော့နော်သူကတော့ပေးထားတယ်တရား15ပေါ့နော်တရား15မဟုတ်ကိုကြိုက်သလိုကျွန်တော်တို့ဒီမှာနော်ပြောင်းလို့ရမှာပေါ့နော်အဲ့တော့ထားလိုက်တော့နော်အဆင်ပြေတဲ့နေရာလေးထပ်ပြောင်းလိုက်ပြီ okay အဲ့တော့ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ drum sequencer နဲ့ဒီ kit တွေ snare တွေနဲ့ချိန်မယ်ပြီးရင်ဒီ drum sequencer ရဲ့ timing မှန်ဖို့အတွက်ကိုကျွန်တော်တို့ဒီ clock နဲ့သွားချိန်မယ်နော်ဘယ်လိုချိန်မလဲဆိုလို့ရှိရင်ကျွန်တော်ဒီမှာနော်16 note ဖြစ်တဲ့ကြောင့်ကျွန်တော်16 note ပဲကျွန်တော်ချိန်လိုက်မယ် clock မှာကျွန်တော်ချိန်လိုက်တယ်နော်ဒီဟာဒီ clock ထဲဝင်ပါမယ်ဆိုတော့ဒီ sequencer ကသူ့ရဲ့ timing ကိုသူသိပါမှာပေါ့နော် sorry သူ့ရဲ့ tempo ကိုသိပါမယ်ပြီးသွားလို့ရှိရင်ဘာလုပ်မလဲဆိုတော့ဒီ trigger in နဲ့ကျွန်တော် kick ဖြစ်တဲ့ကြောင့်ဒီအောက်ကနော် base မှာပဲကျွန်တော်သွားချိန်လိုက်မယ်နော် snare ကိုလည်းကျွန်တော် snare နေရာမှာချိန်လိုက်မယ်နော် hi hat လည်း hi hat ပေါ့နော်ကိုလိုရင်ကိုလိုသလိုတခြားဟာတွေနဲ့ကျွန်တော်ချိန်ဖို့ရတာပေါ့နော်ပြီးသွားလို့ရှိရင်သူ့ရဲ့ output ကိုကျွန်တော်က mixer မှာကျွန်တော် input မှာကျွန်တော်သွားချိန်မယ်okay ပြီးသွားရင်ကျွန်တော် mixer ရဲ့ master out ကိုကျွန်တော်ခုနကထုတ်ထားတဲ့ဒီနော်ဒီ audio out ကျွန်တော်အတန်ပြန်ကြားမယ် output တွေကိုကျွန်တော်တို့ပြန်ပြီးတော့ထည့်ပေးရမယ် okay ဒါဆိုရင်တော့ရပြီပြီးသွားရင်အဲ့မှာကျွန်တော်ဘာလုပ်ရမလဲကျွန်တော် sequence ကြီးကျွန်တော်စစီလို့ရပြီပေါ့ကျွန်တော် hi hat ကလေးကျွန်တော်တီးကြည့်မယ်နော်အရင်ကျဲ short ချလိုက်နော်ဒါကကျွန်တော်အဲ့ဒါကြောင့်လဲကျွန်တော်ဒီမှာ mixer လေးကျွန်တော်ခေါ်ရတာဖြစ်တာပါနော်ကိုစင်ပြေတဲ့ drum pattern လေးကျွန်တော်ရွေးပြီးတော့ကျွန်တော်တီးရအောင်နော်ကိုစင်ပြေ drum pattern လေးကျွန်တော်ရွေးပြီးတော့ကျွန်တော်ဒီမှာ drum sequencer မှာကျွန်တော်သွားစီလိုက်လို့ရှိရင်နော်စီလိုက်လို့ရှိရင်အဆင်ပြေသွားမယ်ပြီးရင်အတိုးအကျယ်အတွက်ကိုကျွန်တော်ဒီမှာဒီ mixer မှာကျွန်တော်ပြန်ပြီးတော့ control လုပ်ပေးမယ်အဲဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဒီ free module တွေနဲ့ VCV red မှာ drum sequence စီတဲ့ဟာလေးအဆင်ပြေသွားပြီလို့ထင်ပါတယ်ခင်ဗျအားလုံးပဲ thank you ပါ